နေမရှင်လေးကောင်းစဉ်နဲ့တပင်းမြို့နယ်မှာအော်တိုဘန်29ရက်နေ့ကစပြီးစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်တွေဟာလမ်းတစ်လျှောက်မှာရှိတဲ့ရွာတွေနေနေတဲတွေပြည်သူတွေရဲ့ပိုင်ဆိုင်မှုတွေကိုနေစဉ်မိရှုဖျက်ဆီးနေပါတယ်စစ်ကောင်စီဟာအော်တိုဘန်29ရက်နေ့ကစတင်ကရဲရင်နေနဲ့စစ်အင်အားပြစ်ထားပြီးတပင်းမြို့နယ်နောက်ပိုင်းကျွာတွေကိုစစ်ကြောင်းနှစ်ကြောင်းရှင်းပိုင်းကျွာတွေကိုစစ်က
အင်မေရွာအရောက်မှာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေကမနေ့ကချုံကိုတိုက်ခိုက်ခဲ့တယ်လို့ဒီနေ့မှလည်းမင်းတကြီးရွာမှာထပ်မံတိုက်ခိုက်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။ဒီကြောင်တစ်ယောက်မှအဲ့လိုအဖမ်းကြီးရတော့မရှိဘူးကျွန်တော်တို့ပြည်သူတွေကကိုယ့်ရဲ့ရွာကိုဥတီတီလာရွှေပါနဲ့တခါတည်းတယောက်မကြာအကုန်လုံးထွက်ပြေးကြရတာ။အခုတော့လောလောဆယ်တော့မင်းတကြီးကိုရောက်သွားတယ်ကြာ။မင်းတကြီးရောက်တော့ပြီးတော့မင်းတကြီးရွာထဲမှာအခုလောလောဆယ်သူတို့တက်ဆွဲထားတယ်။မင်းတို့ဝင်မှာကျွန်တော်တို့ပြည်သူ့ကာယဝန်ကြီးအဖွဲ့ကကြော်ကားနဲ့ဆွဲတာ၄ရောက်၅ရောက်တော့ထိနိုင်တယ်ထိတယ်လို့တော့ညင်ညာလိုက်ရတယ်ဗျပြည်သူ့ကာယဝန်ကြီးပြောရတော့ကြောက်ကြစတဲ့နဲ့ပဲကျွန်တော်တို့ကြော်ကားလို့ဟိုစတဲ့မိုင်းလို့လည်းပဲသူတို့လာနိုင်တယ်ဆိုရဲနေရာတွေကိုဆောင်ထားရတာကြသူတို့ကတော့အမအဝေးရနေပြီးတော့မှသူကြောင့်ကတော့လက်နက်ကြီးတွေလည်းမနာမနာဖြစ်တယ်ဒီမင်းနဲ့ဆိုရင်လက်နက်ကြီးနဲ့ပြစ်စာအလဲဆုံး55ချက်လောက်ရှိလက်ရှိမှာတော့တပင်းမြို့နယ်အတွင်းကညောင်လှရွာ၊ဆက်ကြီးရွာ၊တရက်တော်ရွာ၊အင်းမင်းရွာအပါဝင်ကြီးရွာပေါင်း100ကျော်ကထောင်ထဲချီတဲ့ဒေသခံရွာသူရွာသားတွေဟာစစ်ကောင်စီတပ်ရဲ့အင်အားသုံးစင်းနှင်းမှုတွေကြောင့်နိုဝင်ဘာ29ရက်နေ့ညနေကစပြီးဖက်ပြေးတင်းချောင်းနေရာဆဲဖြစ်ပါတယ်။တပင်းမြို့နယ်နောက်ဘက်ချမ်းမှာစစ်ကြောင်းထိုးနေတဲ့စစ်သားတွေဟာမနေ့အောက်တိုဘာ29ရက်နေ့ကစစ်ပြချင်းအင်ပုတ်၊ရှင်မုံရွာအနီးကတဲရင်စတလုံးလေထွန်ဇက်တွေစံကယ်တွေနဲ့စံတဘာတွေကိုမိရှို့သွားတယ်လို့စစ်ပြချင်းဒေသခံတို့ကပြောပါတယ်။ဒါပြင်ဆယ်ရိုးရွာနဲ့ညောင်လာကြီးရွာတွေမှာလည်းနေအိမ်တွေကိုဖျက်ဆီးသွားတယ်လို့ပြောပါတယ်။ဘုတ်ကိမာကျန်တဲ့လေတူကမှာမရှိဘူး။ဒေလို့တဲ့မှာတင်ရလဲမရှိဘူး။ဒါကျွန်တော်တို့ဒီကတိုင်းကိုင်းစစ်ကြောင်းဘက်ကခုံလာကျွန်တော်တို့ဒီဇင်းနည်းနဲ့ရေးကြောင်းခိုးလာကြ။အားလုံးတို့တင်တဲ့လေဒီကလူရှာလာလဲမဟုတ်ဘူး။ဒီလိုဒီနဲ့အဲဒီပြည့်တဲ့ဒီလူတို့ကမရှိတာတွေလား။ကျေးမာဒီစစ်ကြောင်းခုအဲ့ဒီစစ်ကြောင်းခုနဲ့အဲ့မှာဒီစကချတယ်စကချဆိုတော့ဒီလိုအဲ့မှာအကျေးဆန်းဒီလိုပါရီလိုကိုယ်လုံးကျေးထားကြရတယ်ကိုယ်ကိုယ်ဆိုင်ပြီးတော့ကုံကုံထားရတာအဲ့ဒီစကချတဲ့ဒီမှာကျေးတော့ဘာမှမလုပ်ခဲ့ဘူးအဲ့ကျေးကနေပြန်ထွက်မှပြည့်တဲ့ဒီလိုရှုထားတယ်ဟုတ်တယ်ဒီလိုအဲ့မှာလည်းသူကဒီပါဝါလေးဒီဖိုင်ကျေးဒီလိုဒီလေးဒီပါဝါတပင်းမြို့နယ်နောက်ပိုင်းမှာစစ်ကြောင်းထိုးနေတဲ့စစ်သားတွေဟာကျွော်တွင်ကိုဝင်ရောက်စီးနေတာထက်အနိပဝန်းကျင်ကတောတောင်တွေကိုတောင်းနှင်းရှာဝေမှုတွေပြုလုပ်နေတယ်လို့ဒဝင်းမြို့နယ်အနောက်ဘက်ပိုင်းမှာလှုပ်ရှားနေတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။မိုင်းစင်တိုက်ခိုက်ဖို့ကြိုးစားပေမဲ့အနိပညာအခက်အခဲတွေကြောင့်အဆင်မပြေကြောင်းသူကဆက်ပြောပါတယ်။ကျွန်တော်တို့ဒီရက်ဒီနေ့တော့ကျွန်တော်တို့ဒီလိုညစခန်းချတဲ့နေရာမှာကျွန်တော်တို့မိုင်းတွေပတ်ပတ်နေတာအဲမိုင်းကပုံတိုင်းဆိုတော့တိုးတိုးကြမှာလိုင်းမျိုးတို့ဘာဖြစ်နေလဲဟုတ်ကဲ့ကျွန်တော်မိုင်းဝင်ခေါင်းပတ်ပတ်လေခေါင်းသားပဲဒီလိုထွက်နေလဲဒီခေါင်းသားကျွန်တော်တို့ခေါင်းမလန်းထွက်လာနေတာလူခင်းခေါင်းမိုင်းတို့ဒီလိုမှမဘူးနိုဝင်ဘာ29ရက်နေ့ကစစ်ကောင်စီကရဟန်းရင်နဲ့ပြစ်ခတ်လို့ညောင်လာရွာသား6ဦးတစ်တုံရွာသား2ဦးတည်ဆုံးခဲ့တယ်လို့ဒေသခံတွေကပြောထားပါဗျ။ရှင်းနေစတဲ့မိုင်းဆွဲတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်က20ကျော်တည်ဆုံးနိုင်တယ်လို့တပင်း PDF ကပြောကြားထားပြီးမြန်မာနိုင်ငံအနေနဲ့အသေးချအတည်ပြုနိုင်သေးပါဘူးခင်ဗျာ။